Hello, good bang ga chat tan ywe chang ma chang tu ywe twet yan ko ajou shin me website tuk khu ba. Di website ma so yin GD IGCSE LGS content maw mya saw wu akha me mitta ne tin me daw ma le phit ba. Hello, အားလုံးပဲမင်္ဂလာပါ Sarah Innoad ရဲ့ channel ကနေပြန်ပြီးကြိုဆိုပါတယ်ဒီ video ထဲမှာဆရာက web application development အနေနဲ့ပတ်သက်ပြီးတဲ့အချိန်ကြတော့ဒီ HTML ထဲမှာရှိတဲ့စာတွေကိုဘယ်လို remove လုပ်ရမလဲဆိုတဲ့ဟာကိုရေးပြမယ်အဲ့တော့ဒီ video ကဆရာတို့ exercise series ရဲ့ number 4ခုမြောက် video အဲ့တော့ share video 3ခုမကြည့်ရသေးရင်သွားပြီးတော့ကြည့်ပါပြီးတော့ဒီ video ထဲမှာဆရာကရှေ့ကရေးထားတဲ့ code ပေါ်ကိုမီးပြီးတဲ့အချိန်ကြတော့ပြန်ပြီးတော့ remove လုပ်ပြမှာအဲ့တော့မရေးရသေးဘူးဆိုရင် share တတိယ video တစ်ခုကိုတော့အနည်းဆုံးသွားကြည့်ပါအဲ့တော့ဆရာတို့ channel ကိုခုမှရောက်တဲ့ဆိုရင်လည်း subscribe လုပ်ထားပါ video တွေအများကြီးတင်ပေးနေပါတယ် website ရေးတာနဲ့ပတ်သက်တဲ့ video တွေ GED IGCSE နဲ့ပတ်သက်တဲ့ video တွေ IELTS နဲ့ General English နဲ့ပတ်သက်တဲ့ video တွေတင်ပေးနေပါတယ်ဆိုတော့ subscribe လုပ်ထားဖို့ဖိတ်ခေါ်ပါတယ်ကဲကြည့်လိုက်ရအောင်အဲ့တော့ဆရာတို့ခုဒီမှာရှေ့မှာ add box add remove box ပြီးရင် add text ပြီးသွားပြီဟုတ်ပြီနော်ဗီဒီယိုပြလိုက်အောင်မဟုတ်ရင်တောင်းပါဆရာရုပ်ကြီးပေါ်နေလိမ့်မယ်ကုတ်တယ်မမြင်ရမှာဆိုလို့ပါချော်ရဲရုပ်လေးတော့ပြချင်တာပေါ့ဆိုတော့နောက်ထပ်တစ်ခုဆရာတို့ရေးမှာဆိုတော့ဒီဟာကို copy လုပ်ပြီးတော့ပြန်ပွားမယ် right click နဲ့အဲ့ဒါပြီးပြီဆိုရင် copy နဲ့လို့ရမယ်ပြီးရင် right click ပြန်နဲ့ပြီးပြီဆိုရင် paste ပြန်နဲ့လိုက်လို့ရမယ်ဒါဆိုရင် add text copy ဆိုပြီးဖြစ်သွားပြီအဲ့ဆရာတို့အဲ့ text copy ဆိုပြီးတော့ဖြစ်တဲ့ဟာကိုမလုပ်ချင်လဲဆိုရင်ဆရာနာမည်အရင်ပြောင်းမယ် right click ထည့်ပြီးရင် rename အဲ့ဆိုရင် add text မဟုတ်ဘဲနဲ့ add remove text ဆိုပြီးတော့နာမည်ပြောင်းလိုက်မယ်ဆိုအဲ့တော့ပြန်ပြီးတော့ right click နဲ့ live server လေးနဲ့ run လိုက်မယ်အဲ့ရလာတဲ့ဟာကဒီမှာမြင်ရမယ်အလုံးအဲ့ဒီကောင်က add text ကိုခုနှိပ်မယ်ဆိုရင်ဘာမှမရှိရင်အလားလေးပြလာမယ်အဲ့နှိပ်ပြီးတော့တခုခုရှိတယ်ဆိုရင်အောက်မှာပေါင်းထည့်မယ်ပြီးရင် focus ပြန်လုပ်မယ်ဆိုတော့အဲ့ဒီကုတ်လေးတွေကိုနည်းနည်းလေးပြန်ပြီးတော့ revisit လုပ်ရအောင်ပြီးပြီဆိုရင်ဆရာတို့ဒီနေ့ရေးမယ် remove လုပ်တယ်ဆိုတဲ့ဟာကိုကြည့်မယ်ဆိုတော့ console log ထိကိုဆရာတို့ develop လုပ်နေရင်းနဲ့တစင်ပြီးတစင် test လုပ်ခဲ့တယ်အဲ့ဒီမှာဒီ user ရဲ့ input ထဲက value က empty ဖြစ်တယ်ဘာမှမရှိဘူးဆိုရင် if there is input and text if there is no input no if not show notification အဲ့တော့အရင်ဆုံးဒီနေရာမှာ display area ရှိတယ် line number 7မှာရှိတဲ့ display area နဲ့ချိန်လိုက်တယ်ပြီးရင်ဆရာတို့ကအထဲကိုထည့်မဲ့ text ကို paragraph ဆိုတဲ့ p tag ကိုထည့်ချင်တာဖြစ်တဲ့အတွက်ကြောင့်မို့လို့new para ဆိုပြီးတော့ document.createElement b paragraph b tag လေးကိုအသစ်ဖန်တီးတယ်ပြီးအဲ့ဒီ paragraph b tag ထဲကို inner html အတွင်းထဲကိုရှိတဲ့စာကိုကောက်ထည့်လိုက်တယ်အဲ့ဒါပြီးတော့မှအဲ့ဒီ paragraph လေးကို display area ထဲကိုထည့်လိုက်တယ်အဲ့လိုထည့်ပြီးရနေပြီးသွားလားဆိုရင်ဆရာတို့က user input ရဲ့ value ဒီထဲမှာရှိတဲ့ဟာပါပဲရှိနေရှိနေရှင်းလိုက်ချင်တာကြောင့်မို့လို့ value ကို md ဖြစ်နေပြန်ထားလိုက်တယ်ပြီးပြီဆိုရင် focus လုပ်လိုက်စေချင်တာကြောင့်မို့လို့ဒီဟာကို focus ဆိုပြီးတော့ထားလိုက်တယ်အဲ့တော့ကိုယ့်ဟာကိုစမ်းကြည့်ချင်တယ်ဆိုရင်ဒီလိုမျိုးကုတ်လေးတွေကိုဖြုတ်ကြည့်ပါသိရင်တစ်ခုချင်းစီပြန်တက်ကြည့်ပါအဲ့တော့ control h နဲ့ဆိုရင်အဲ့ဒီကောင်ကိုဖြုတ်ကြည့်တယ်ပြီးရင် control z ပြန်နှိပ်လိုက်ရင်ခုနဖြုတ်ထားတဲ့ဟာကို undo ပြန်လုပ်လိုက်တယ်ဟုတ်ပြီနော် control h နှိပ်လိုက်ရင်ခဏဖြုတ်လိုက်တယ်ပြီးရင် control z ပြန်နှိပ်လိုက်ရင်အဲ့ဒီဖြုတ်ထားတဲ့ဟာကချက်ချင်းပြန်ပေါ်လာတယ်ဆိုတော့ဒါက add text အဲ့တော့နောက်ကွယ်မှာဘာတွေဖြစ်လဲဆိုတာရောဆရာတို့နည်းနည်းတော့ကြည့်ရအောင် add text ကိုနှိပ်လိုက်မယ်အဲ့ဒါဆိုရင် display area ထဲမှာ he ဆိုပြီးတော့ရိုက်လိုက်ရင် display area ထဲမှာ he ဆိုတာပေါ်လာတယ်အဲ့တော့ he he လို့ရိုက်ရင် he he လို့ထပ်ပေါ်လာမယ် he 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 ဆိုရင် he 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 ထပ်ပေါ်လာမယ်ဆိုအဲ့ပေါ်လာရဆိုရင်ဒီမှာရှိတဲ့ p tag လေးတွေကဆရာတို့ line number 26မှာရှိတဲ့ p tag ကဟာကြောင့်မို့လို့ပေါ်လာတာဟုတ်ပြီနော်ကဲတော့အဲ့ဒီဟာကိုဆရာတို့ကတော့အခု remove လုပ်ကြမယ် again remove လုပ်မယ်ဆိုရင်ဘာလုပ်မလဲဆိုရင်ဆရာတို့က remove button တစ်ခုလုပ်မယ် button remove text ဆိုပြီးတော့ပါလာမယ်အဲ့တော့ဒီနေရာမှာ button ကနှစ်ခုဖြစ်သွားပြီအဲ့တော့ဒီ
ဒီ add text button မှာ query selector button ဆိုတာနဲ့အဆင်မပြေတော့ဘူးအဲ့ဆရာတို့အခုဘာလုပ်မလဲဆိုရင်ရှေ့ရလဲဒီ remove box တွေမှာလုပ်ခဲ့တဲ့လိုမျိုး id လေးတွေ declare လုပ်လိုက်မယ်ဟုတ်ပြီနော် add box remove box id လိုမျိုးပဲ add text remove text ဆိုပြီးတော့ id လေးထည့်လိုက်မယ်အဲ့တော့ add text ဒီမှာကြတော့ id ပြီးရင် remove text ဆိုအဲ့နောက်ခုရပြီဆိုရင်ဆရာတို့ကဒီနေရာမှာ add text button အတွက်ကကြတော့ #@text ဆိုပြီးတော့လုပ်မယ်အဲ့ဒါပြီးရင်ဆရာတို့နောက်တစ်ခုထပ်ရေးမယ် let remove text button equal document.querySelector remove text အော်ဒီနေရာမှာတစ်ခုရှိရာကနော်ဒီကြုံတော့သတိပေးဦးမယ်ပေါ့ experience များနေတဲ့သူတွေကတော့ကိစ္စမရှိဘူး beginner ဆိုတဲ့အတိုင်းပဲအခုမှစပြီးတော့လေ့လာမယ်သူတွေအတွက်ကကြတော့ဒီစလုံးအကြီးအသေးတစ်လုံး क्वे သွားတာအစမရဘူးနော်ဆိုလိုချင်တာဒီမှာ add text button မှာ a အသေး d အကြီး b အကြီးဖြစ်ပေမဲ့ဒီအောက်ကိုလည်းရောက်သွားရော a ကအကြီး d ကအသေး b ကအကြီးဆိုရင်မရဘူး a အသေး d d b အကြီးဆိုရင်လည်းမရဘူး exact same ဖြစ်ရမယ်အဲ့လိုပဲ query selector စသဖြင့်ဟာတွေကလည်းစလုံးပေါင်းအကြီးအသေးလေးရစာမှားလို့မရဘူး။ဘာလို့လဲဆိုကွန်ပျူတာဆရာတို့ခိုင်းတဲ့အတိုင်းရေးခိုင်းတဲ့အတိုင်းကသူကလိုက်ရေးမှာဆရာတို့ပြောတဲ့ဟာအကုန်လုံးသူကလိုက်လုံမှာ။အော်ဆရာတို့ပြောတဲ့အချိန်မှာမှားနေရင်ရေးတဲ့အချိန်မှာမှားနေရင်သူအလုပ်လုပ်တာလည်းမှားမှာ။အဲ့ဒါလေးတခုကိုသတိထားပါကြုံလုံးသတိပေးတာ။ကဲတော့ add text button ရပြီဆိုရင်အခု remove text button.eventListener click ဒီ ਨੇ error function လေးခေါ်မယ်။ဒါဆိုရင် remove text button ကိုနှိပ်တယ်ဆိုရင်ဒီအောက်ထဲမှာရှိတဲ့ကုတ်တွေဒီကြားထဲမှာရှိတဲ့ကုတ်တွေအကုန်လုံးကအလုပ်လုပ်မှာ။ဟုတ်ပြီနော်။ဆိုတော့အရင်ဆုံး e.prevent default ဆိုပြီးတော့ဆရာတို့က default လုပ်မယ့်ဟာတွေအကုန်လုံးကို prevent လုပ်ချလိုက်ပြီ။အဲ့တော့ခုနကအပေါ်မှာပြောထားသလိုပဲဆရာတို့ကဒီ add text button ဆိုတဲ့ theme မှာကြီးညာထားတဲ့ဟာဒီကဒီ user input တို့ဒီ text တို့အဲ့ဒီကောင်တွေကသူ့ရဲ့ဒီ line number 18ကနေ line number 35အတွင်းထဲမှာပဲသူကအလုပ်လုပ်မှာအဲ့တော့အဲ့ဒီကောင်တွေကိုဆရာတို့ကဒီအောက်မှာတစ်ခေါက်ဖက်ကြီးညာခြင်းလဲရတယ်ဒါမှမဟုတ်ဒီကောင်တွေကိုအပြင်ကိုထုတ်လိုက်မယ်ဆရာတို့ကအပြင်ကိုထုတ်ပြီးရဲ့ချိန်ကြတော့ဒီ script အတွင်းမှာရှိသမျှဟာတွေကသူတို့ကိုพอต้งลงยาอ๋องโลอเปลี่ยนโทไลด้าเออไอ้เราเลยท้องสันใต้มั้ยเสียเราอลุโลโลยาไม่อ่ะสรเอาคอนโซล .log test นี่เนี่ยสั่นไล่มั้ยหอบพี่เนาะเออเสียเราอ่ะกูดีมาคอนโซล .log สรอะไรโก copy อยู่ล่ะมั้ยพี่ยังดี slash นี่นึกโก forward slash นี่นึกโกเพลไล่มั้ยพี่ยังคอนโซล .log text เออเสียเราดีเนี่ยมาฮีฮีสุบิ๊ดยีไล่มั้ย remove text ကိုနှိပ်လိုက်ရင် console ထဲမှာပေါ်ရမယ်ပေါ်လာတာကြည့်မယ် error တဲ့ uncalled document is not defined အဲ့ဒီမှာ document ဖြစ်နေ document မဟုတ်ဘူးအဲ့ဆရာတို့အဲ့ document ဆိုတာကိုပြန်သွားရှာမယ်ဘယ်နေရာမှာ document နေတာလဲပေါ့ဩဒီမှာ line number 16မှာ remove text button document တီလေးကျန်နေတာအဲ့ဆရာခုနကနေပြောရယ်နော်ဤဒီမရွေးရဲလို့မရဘူး document ဆိုရင် document အကြီးဖြစ်နေရမယ်ဆိုတော့ဒီလေးကိုဖြည့်လိုက်ပြီးပြီးရင် remove text ကိုနှိပ်မယ် he ဆိုပြီးတော့ remove နှိပ်လိုက်ပြီးအဲဆိုရင် user message က user message ကဘာမှမပေါ်ပြောင်းပြီးဖြစ်နေတယ် text တော့ဖြစ်သွားတယ်ဒါပေမဲ့အဲ့ text ကနေပြီးအချိန်ကြတော့ဒီဟိုအကိုပေါင်းမထည့်ပေးသွားဘူးဟုတ်ပြီနော် as i he he at test နေတယ်ဆိုရင်တော့ empty ပဲဖြစ်နေတယ်တဲ့အဲဆရာတို့အခု as ဘာဖြစ်သွားမလဲဆိုရင်ဒီ user input ဆိုတဲ့ဟာကိုအပြင်မှာထားလို့ရပါမယ်ဒီ test ကတော့အပြင်မှာထားလို့ရမယ်လို့မထင်ဘူးအဲဒီ test ကိုတော့ဒီထဲမှာပြန်ထည့်ရမယ်အဲဆိုရင်စံချရအောင်အဲတော့ he he see ဘာဖြစ်နေလဲခဏလေးနော် he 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 remove text ဟီဟီဟီယာဒီမှာဝင်သွားပြီ add text add text လည်းနေလိုက်ရောဒီကောင်က focus အရင်ဖြစ်သွားတယ်အဲ့တော့ e ဒါဆိုရင်သူ့
ူက console မှာတော့ attach နေလိုက်ရင်တော့ console မှာတော့ပေါ်မလာဘူးလीဘာလို့လဲဆိုရင်ချင်ကြတော့ဆရာတို့ကဒီနေရာမှာ console တည်တံ့ကိုပဲခေါ်ထားတာပြီးဟီက remove task ကိုနေလိုက်ရင်ဒီအောက်ကိုမရောက်ဘူးဘာလို့လဲဆိုတော့ဒီနေရာမှာ तू က display area နဲ့မချိန်ရသေးလို့အဲ့တော့ console တဲ့ကိုပဲရောက်သွားတယ် attach ကိုနေလိုက်တဲ့ချိန်ကြတော့ तू က display area နဲ့ချိန်ထားပြီးသား so it works ဆရာတို့က user input ကိုတော့ဒီအပြင်ကိုထုတ်လို့ရပါမယ်ဒီ task ကိုတော့ဆရာတို့က event listener ထဲမှာထည့်ထားမှရမယ် so good အဲ့ဒါဒီပြီးဆိုရင်ဆရာတို့ကိုပါဆက်လုပ်မလဲဆိုရင် let text user input dot value ဒါဆိုရင်အလိုလိုပြီအဲ့ဒီနေရာမှာကဆရာတို့ကdisplay area ကိုရောပဲဒီ display area ဟုတ်ပြီနော်အဒီကောင်လည်းအပြင်ထုတ်ဖို့လိုမယ်ဘာလို့လဲဆိုရင် display area က remove text ထဲမှာဆိုရင်ဆရာတို့လုပ်ချင်တာကဒီအောက်မှာရှိတဲ့ဒီ p tag တွေကို remove လုပ်ချင်တာလေ body ထဲမှာရှိတဲ့ display area တွေက p tag တွေကို remove လုပ်ချင်တာအဲ့ဆရာတို့ display area ကိုဒီအောက်မှာပြန်ပြီးတော့ကြော်ညာမယ်ဆိုလဲရတယ်ဒါမှမဟုတ်ရင်ခုနက user input လို့ပဲအပြင်ကိုထုတ်လိုက်ရင်လည်းရမယ် so အဲ့တော့ပြန်ပြီးတော့စမ်းကြည့်ရအောင်အလုပ်လုပ်လားဆိုရင် he အလုပ်လုပ်တယ် he he အလုပ်လုပ်တယ် he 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 အလုပ်လုပ်တယ် so တော့ဒီနေရာမှာရောပဲ a user display area ကိုအပြင်ထုတ်ထားလိုက်ပြီးဆိုရင်ဆရာတို့ကဘာလုပ်မလဲဆိုတော့အဲ့ display area ရဲ့ last child ကိုဖယ်ချင်တာအဲ့ဆရာတို့ display area dot remove child ဒီနေရာမှာဆရာတို့ HTML နဲ့ပြောရမယ်ဆိုဒီ tag တွေရဲ့အတွင်းထဲကိုထည့်လိုက်တဲ့ဟာကိုသူ့ရဲ့ child တွေလို့ခေါ်တယ်အဲ့တော့ဆရာတို့ခုဒီမှာ screen မှာမြင်နေရသလို div plus display area ဆိုတဲ့ open tag နဲ့ end tag ထဲမှာရှိတဲ့ဟာတွေအကုန်လုံးကသူ့ရဲ့ child သူ့ရဲ့အတွင်းထဲမှာရှိရဲ့သူ့ရဲ့ကလေးတွေအဲ့ကလေးတွေတွေကနေမှာ remove child ကနောက်ဆုံးဟာကိုဖယ်မှာအဲ့နောက်ဆုံးဟာကိုဖယ်မယ်ဆိုရင် remove child ဘယ်ဟာရဲ့နောက်ဆုံးဟာလဲဆိုရင် display area တွေက last child ကိုဖယ်မှာအဲ့တော့ queen စာ display area dot last child okay ဒါလေးကနေပြန်ပြီးတော့ဆန်းချင်မယ် he ဆိုပြီးတော့ထည့်လိုက်မယ် he ဆိုပြီးတော့ထည့်မယ် he he ဆိုပြီးတော့ထည့်မယ်အဲ့ remove text ကိုနှိပ်လိုက်မယ်ဆိုရင်ဆရာတို့အခုတခါတည်း test လုပ်မယ်စမ်းသပ်မယ်ကိုရေးတဲ့ကုတ်ကအဆင်ပြေမပြေကိုစမ်းမယ်ဆိုရင် remove text ကိုနှိပ်လိုက်မယ်ဆိုရင် hi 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 ကပျောက်သွားရမယ် then click ပျောက်သွားပြီ next click ထပ်ပျောက်သွားပြီဒါပေမဲ့ဒီမှာ error တွေတော့တက်နေတယ်ဘာတွေလဲဆိုတော့ကြည့်ရအောင် reference တဲ့ text is not defined it or text ရာဒီအပေါ်ထဲမှာရှိတဲ့ user input ကနေပေးတဲ့ဟာက not defined အဲ console ကဒီဟာလေးကိုဆရာတို့ကဖြောက်လိုက်လို့ရမယ်ခုနကဆရာတို့ဒီကောင်အလုံးမလုံးလုံးမလုံးပဲတည်ချင်တာအလုံးလို့လဲဆိုတော့ဖြောက်လိုက်မယ်အဲတော့ပြန်ပြီးတော့ကြည့်မယ် he ဆိုပြီးတော့ add text he add text he add text အဲတော့ when we click on remove text remove text ကိုနှိပ်တဲ့ဆိုရင်ဆရာတို့ရဲ့မျောလင်းတာကနောက်ဆုံးက he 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 is going to be removed အဲကောင်ကိုဖယ်လိုက်မယ် click ပျောက်သွားပြီအဲ့တော့ဒီမှာ display area ထဲမှာ child နှစ်ခုကျန်ခဲ့မယ်ထပ်နှိပ်မယ်ဆိုရင်ဒီ he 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 ကပျောက်သွားမယ်လို့မျောလင်းတယ်နှိပ်လိုက်တယ် he he ကပျောက်သွားတယ် so အဲ့တော့ remove flex child is working but then again ဘာမှမရှိရတဲ့ဟာကိုဆရာတို့ပျောက်သွားတဲ့ဟာကိုနှိပ်တယ်ဆိုရင် error တွေထပ်ပြီးတော့တက်လာအောင်မယ်အဲ့တော့ခုနကလိုပဲရှေ့က add remove box ထဲမှာလို့တို့လိုပဲဆရာတို့ကအလားလေးတွေထည့်ပေးရတော့မယ်အဲ့တော့အလားလေးတွေထည့်မယ်ဆိုရင် if display area dot inner html equal equal empty အဲ့တော့ဆရာတို့ရဲ့ condition check က check condition if empty show alert if not empty remove last child အဲ့ဆရာတို့ရဲ့ condition မှာ empty ဖြစ်ရင်အလားလေးထုတ်ပေးမယ်ဆိုတော့ window.alert there is no text to be removed အဲ့တော့ empty မဟုတ်ဘူးဆိုရင် remove လုပ်လိုက်ပါ now let's see final testing အဲ့တော့ he he he
ဟီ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 အဲ့တော့ remove စားလုပ်မယ်ပျောက်သွားတယ်ပို့ပြီးတေချာခြင်း element တွေကနေသွားကြည့်မယ် display area remove ထပ်လုပ်မယ် remove ထပ်လုပ်မယ် inner html တစ်ခုပဲကျန်တော့တယ်နောက်ထပ် remove လုပ်တယ်ဘာမှမရှိတော့ဘူးအဲ့ဒါမရှိတော့ဘူးဆိုရင်ထပ်ပြီးတော့နှိပ်ကြည့်ရင်အလားလေးပေါ်လာပြီ there is no text to be removed so good it works ဆက်စားခြင်းမှာရော remove text လုပ်ကြည့်ရင်အလားလေးစပေါ်လာမယ် so then အဲ့တော့ဆရာတို့က if empty ဆိုတော့ display area ထဲမှာဘာမှမရှိရင် show alert if not empty display area ထဲမှာ child တွေရှိရယ် HTML tag တွေရှိရယ်ဆိုရင် remove less child နောက်ဆုံး child ကို remove လုပ်ပါလို့ပြောတာ so အဲ့တော့ဒီဗီဒီယိုကနေတစင်းဆရာတို့ HTML တဲမှာရှိတဲ့ text တွေကိုဘယ်လိုပေါင်းထည့်ရမလဲဘယ်လိုထုတ်ရမလဲဆိုတဲ့ဟာကိုသိမယ်လို့ဆရာတို့ကမျှော်လင့်ပါတယ်ဆိုတော့ဒီဗီဒီယိုကနေပြီးတော့ကိုယ်အတွက်အကျိုးရှိတယ်ဆိုရင်ဆရာတို့ကို comment section မှာအသိပေးလို့ရပါတယ်ပြီးတော့ဒီဗီဒီယိုလေးအပြင်မကဘဲနဲ့တခြား website development နဲ့ပတ်သက်တဲ့ video တွေကိုဖန်တီးပေးစေချင်တာရှိရဆိုရင်လည်း comment section မှာရေးပေးပါမေးစရာရှိရင်လည်းမေးပါဟုတ်ပြီနော်ကြဲတော့အားလုံးအဆင်ပြေပါစေလို့ဆုတောင်းပါတယ်အားလုံးအဆင်ပြေမယ်လို့လည်းမျှော်လင့်ပါတယ်အဲ့တော့ take care and have a nice day. I will see you in the next video. Bye bye.